င်္ဂလာပါဒီနေ့နှုတ်ကပတ်တော်အားဖြင့်ပြန်လည်ပြီးမိသားဖွဲ့ခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်တန်တလတ် Ministry မှာလာရောက်ပြီးတော့နှုတ်ကပတ်တော်အားဖြင့်အပတ်စဉ်ခွန်အားယူနေတဲ့သူအယောက်စီတိုင်းကိုလည်းဘုရားသခင်ကောင်းချီးပေးမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီနေ့ခွန်အားပေးခြင်းနဲ့အကြောင်းအရာတွေကတော့ကိုလိုသဲခန်းကြီး1အငယ်6မှာရေးထားတဲ့အတိုင်းပဲသင်တို့၌အတီးတီးချင်းတိုးဝါချင်းကိုပြုသည့်ဤသူအရရတို့၌ပင်ပြုကြ၏ဆိုပြီးကျမ်းစာမှာလာတယ်ဒီနေရာမှာအရင်ရေးကြည့်တယ်တင်တို့၌အတီးတီးချင်းတိုးပွားခြင်းဆိုတဲ့အကြောင်းလေးကိုကျွန်တော်တို့ဝေငှခြင်းတယ်ခရိယန်တွေအတွက်အတီးတီးချင်းဟာဘလောက်အရင်ရေးကြည့်တယ်လဲဆိုတာကိုပြောခြင်းတယ်အတီးတီးချင်းဟာကျွန်တော်တို့အတွက်မရှိမဖြစ်အရေးကြီးဆုံးအရာဖြစ်တယ်တနေ့တော့ယေရှုခရစ်တော်ဘုရားဟာစာလောင်တဲ့အချိန်မှာသင်္ဘောတပန်းပင်ကိုသွားလိုက်တယ်အဲ့ဒီအချိန်မှာသင်္ဘောတပန်းပင်ဟာသင်္ဘောတပန်းတီးမဲ့အချိန်တီးမဲ့အချိန်ကိုရောက်လာတဲ့အချိန်မှာအတိမတိတာတွေ့တဲ့ခါမှာဘာလုပ်လဲဆိုလို့ရှိရင်ယေရှုခရစ်တော်အဲ့ဒီအပင်ကိုချိန်လိုက်တယ်။ချိန်လိုက်တာအတိမတိတဲ့အပင်ကိုချိန်လိုက်တယ်။ဒီနေ့အပင်ဟာအချိန်တန်ရင်အတိတိဖို့ရန်အတွက်အရန်ရည်ကြည့်တယ်ဆိုတာကိုပြောခြင်းတယ်။ဒါဆိုလို့ရှိရင်အဲ့ဒီသင်္ဘောတပန်းပင်ကနေရာမှားပြီးတော့ပေါက်နေတဲ့သင်္ဘောတပန်းပင်ဖြစ်နေတယ်။ဘာဖြစ်လို့ဆိုတော့အတိမတိနိုင်လို့။ကျမ်းစာမှာယေရှုခရစ်တော်ဘာပြောလဲဆိုတော့တင်းတို့တင်းငါ၌မတည်ရင်တဲ့အတိမတီးနိုင်ကြလို့ရှင်ယောဟန်အခန်းကြီး15မှာလည်းပြောထားတာကိုတွေ့ရတယ်မိတ်ဆွေကျွန်တော်တို့အတ္တတာမှာလေနေရာမှားနေအတီးမတီးနိုင်ပါဘူးဒီနေ့အပင်နေရာလဲနေရာမှားပြီးပေါ့ရင်အတီးမတီးနိုင်ပါဘူးအတီးမတီးနိုင်တဲ့အပင်ဘာဖြစ်သွားလဲဆိုတော့ညှိုးနှွမ်းပျက်စီးခြင်းကိုရောက်နိုင်တယ်ဆိုတာကိုကျမ်းစာမှာယေရှုခရစ်တော်ကိုယ်တိုင်လည်းတတ်သိပြီးတော့ဟောပြောထားတာရှိတယ်တချို့သောမျိုးစေ့ကကြောက်ပေါ်မှာကြတယ်တချို့သောမျိုးစေ့ကစူတော်ထဲမှာကြတယ်ဆိုပြီးတော့ပြောဆိုထားတာကိုတွေ့ရတယ်ဆိုတော့ကြောက်ပေါ်မှာကြတဲ့မျိုးစေ့ကတော့အမြစ်ကရည်ရှိတဲ့နေရာမှာမဆွဲတဲ့အတွက်ကြောင့်သူဟာအတိမတိနိုင်ဘူးနောက်တနေရာကျတော့အမြစ်ဟာရည်ရှိတဲ့ sorry ရည်ရှိတဲ့နေရာမှာရောက်နေပေမဲ့သူ့ရဲ့ပတ်ဝန်းကျင်ဟာစူးတွေဝိုင်းရံထားတဲ့အတွက်ကြောင့်အတိမတိနိုင်ပြန်မှုဖြစ်နေတယ်ဒီနေ့မိတ်ဆွေသင်ဟာစစ်မှန်သောယုံကြည်သူဖြစ်တယ်ဆိုရင်သင်နေရာမှန်မှာရှိဖို့လိုတယ်ကောင်းသောမြေမှာကြာမသင်ဟာအတီးတီးနိုင်မှာဖြစ်တယ်ဒီနေ့ကျမ်းစာမှာပြောထားတယ်သင်တို့၌အတီးတီးခြင်းဆိုတာအရင်ကြီးကြည့်တယ်ကျွန်တော်တို့အတ္တတာထဲမှာရှိတဲ့ဝိညာဉ်အတီးတွေကိုတီးဖို့ဆိုလို့ရှိရင်သင်နေရာမှန်မှာရှိဖို့လိုအပ်တယ်ဆိုတာကိုဒီကနေ့ပြောခြင်းတယ်နံပါတ်1အနေနဲ့အတီးကဘယ်အချိန်မှာတီးမလဲဆိုလို့ရှိရင်ကျမ်းစာနေရာမှန်ရင်မှတီးမယ်ဒါဆိုယုံကြည်သူတွေဝိညာဉ်ရေးကအတီးကဘယ်နေရာမှာတီလဲဆိုခရစ်တော် night တီတဲ့ခါမှာအတီးတီလာမှာဖြစ်တယ်။ဒါဆိုရင်အတီးဟာအချိန်တန်ရင်တီလာမှာနေရာမှန်ရင်အချိန်တန်ရင်တီလာမှာ။ဒါဆိုဘယ်လောက်တီမလဲအဲ့ဒါကိုကျွန်တော်တို့သိဖို့လိုတယ်။ကျမ်းစာမှာတော့အစ30 60 100မကပွားများပြီးတော့တီမယ်လို့ပြောထားတယ်။ဒီနေ့ဓမ္မမိတ်ဆွေအားလုံးကိုခွန်အားပေးခြင်းနဲ့သင်ခရစ်တော် night တီဖို့အားပေးခြင်းနဲ့ဒါဆိုရင်သင်အတီးတီနိုင်ဒါဆိုခရစ်တော် night ဘယ်လိုတည်ရမလဲမေးဖို့ထပ်မေးစရာရှိတယ်ခရစ်တော် night တည်မယ်ဆိုရင်ဒီဖို့ဆိုရင်ခရစ်တော်ကကျွန်တော်တို့ကိုပြောလိုက်တာရှိတယ်အဲ့ဒီရှင်ယောဟန်ခန်းကြီး15မှာသင်တို့ဒီငါ night တည်ရင်ငါစကားတည်သင်တို့ night တည်ရင်တဲ့ရေးထားတာတွေ့ရတယ်ဒါကြောင့်ဒီနေ့ပြောခြင်းတဲ့သင်ဟာခရစ်တော် night တည်ဖို့လိုတယ်ခရစ်တော် night ဘယ်လိုတည်လဲဆိုတော့ခရစ်တော်နဲ့အတူတွားလာဖို့လိုတယ်သင်ရဲ့လောက်ဆောင်မှုအသက်ရှင်မှုဟာခရစ်တော်အတူပါရှိတဲ့အတ္တတာကိုဖြစ်ဖို့လိုအပ်တယ်။အဲ့ဒါမှသင်ဟာခရစ်တော်၌တည်တယ်လို့ပြောလို့ရတယ်။ခရစ်တော်နဲ့အတူသွားလာရုံနဲ့ကျွန်တော်တို့ပြီးလာဆိုတော့သူ့ရဲ့စကားတွေကကျွန်တော်တို့နှလုံးသားထဲမှာကျွန်တော်တို့အတွင်းဝိညာဉ်ထဲမှာလည်းတည်ဖို့လိုတယ်။ပြောမယ်ဆိုရင်နှုတ်ကပတ်တော်တည်တဲ့နေရာဟာသင်နှလုံးသားဖြစ်တယ်။အဲ့ဒီနှလုံးသားမှာသင်တည်တယ်ဆိုရင်သင်ရဲ့အတ္တတာမှာအတည်တည်လာမယ်လို့ဒီကလေးပြောခြင်းတယ်။မိတ်ဆွေတီးတယ်ဆိုတာသူ့အချိန်နဲ့သူတွားတာဖြစ်တယ်မိတ်ဆွေရဲ့တီးခြင်းကိုချက်ချင်းမြင်ကြလို့မရဘူးသင်ဟာချက်ချင်းမြတ်တာအတီးကိုတီးနိုင်ဖို့မလွယ်ပါဘူးသင်ဟာကောင်းမြတ်ခြင်းအတီးကိုချက်ချင်းတီးနိုင်ဖို့မလွယ်ဘူးတီးခံခြင်းအတီးကိုချက်ချင်းတီးနိုင်ဖို့မလွယ်ဘူးဝမ်းမြောက်ခြင်းအတီးကိုချက်ချင်းတီးနိုင်ဖို့မလွယ်ဘူးတီးအတီးတီးခြင်းဆိုတာကတဆင်ပြီးတဆင်ခေါ်ဆောင်လာတဲ့အရာတွေဖြစ်တယ်တချို့ခရစ်ယာန်တွေကဒီနေ့ယုံကြည်တယ်ဒီနေ့ပဲအမှုတော်ဆောင်ဖြစ်စေခြင်းလေဒီနေ့ပဲယုံကြည်တယ်ဒီနေ့ပဲအခြားသောပါ၎င်းကိုလိုခြင်းလေဒီနေ့ပဲယုံကြည်တယ်ဒီနေ့ပဲအနာရောဂါငြိမ်းခြင်းတွေလုတ်ခြင်းလေဒီနေ့ပဲယုံကြည်တယ်ဒီနေ့ပဲကျမ်းစာကြောင့်တက်ဟို3-4ရက်တက်ပြီးဓမ္မဆရာဖြစ်သူရောက်ခြင်းလေ
မိတ်ဆွေအတီးထိုးတာအတီးသီးတာမဟုတ်ဘူးအတီးကိုခြုံချတာနဲ့တူတူပဲသီးနေတဲ့အတီးကိုအချိန်မတန်ဘဲနဲ့ဒုတ်နဲ့ရိုက်ချတယ်လို့နဲ့ရိုက်ချတယ်လို့မျိုးပဲအဲ့ဒါကြောင့်ကြွေချလာပေမဲ့လူတွေစားပေမဲ့ပြေဝတဲ့အရာတာကိုရရှိမှာမဟုတ်ဘူးဒီနေ့ကျွန်တော်တို့ခရိယန်တော်တော်များများဟာမပြေဝဘဲနဲ့ကောင်းအရာတာပြေဝတဲ့အရာတာမရရှိတဲ့အတီးတွေလို့ပဲကျွန်တော်တို့ဟာအစီခံနေကြတယ်အဲ့ဒါကြောင့်ပုံသက်တွေကိုနေရာတိုင်းမှာကောင်းကောင်းမပေးနိုင်ဘူးဆိုတာကိုတွေ့ရတယ်ကော်လောသဲမှာရှိတဲ့ယုံကြည်သူတွေကြတော့အဲ့လိုမဟုတ်ဘူးသူတို့ကောင်းစွာအတီးတီးလို့သူတို့ရဲ့အနီးနားမှာရှိတဲ့မြို့တခြားသောမြို့နယ်တွေဒေသတွေမှာသူတို့ရဲ့ယုံကြည်ခြင်းရဲ့အတီးကိုတခြားသောသူတွေကမြင်တွေ့ရတယ်လို့ပြောကြတယ်မိတ်ဆွေသင်ဟာအတီးကိုလိုချင်တယ်ဆိုလို့ချင်းသင်ဘဝမှာကောင်းသောအတီးကိုလိုချင်တယ်ဆိုလို့ရှိရင်တော့ခရစ်တော်၌တည်ပါခရစ်တော်ရဲ့စကားတည်တဲ့နှလုံးသားမှာတည်ပါသင်အတီးတည်လာလိမ့်မယ်နောက်ဒုတိယတဆင့်နေဆက်ပြောချင်တယ်တိုးပွားခြင်းလို့ပြောလာတယ်ခရစ်တော်သင်တို့ဒီအတီးတည်ခြင်းတိုးပွားခြင်းလို့ပြောတယ်ကျွန်တော်ယုံကြည်သူဆိုတိုးပွားဖို့လို့တနေ့ပြီးတနေ့တိုးပွားဖို့လို့ဘာဖြစ်လို့တိုးပွားဖို့လဲသင်အသက်ကတဖြည်းဖြည်းနဲ့ငယ်သွားတာမဟုတ်တဖြည်းဖြည်းနဲ့ကြီးလာဖြစ်တယ်သင်ဟာအသက်သာကြီးလာတယ်တိုးပွားခြင်းမရှိဘူးဆိုရင်တော့မှားသွားမယ်သင်ခရစ်သင်ဟာခရစ်တော်၌ရှိတဲ့အသက်သာကကယ်တင်ခြင်းရရှိပြီးတဲ့နောက်ပိုင်းမှာဖြစ်ပေါ်လာတဲ့အသက်သာဟာတိုးပွားမှုပဲဖြစ်ရမယ်ဆုံးယုတ်သွားတာမရှိရခရစ်တော်မရခင်တော့တောက်စားတတ်တယ်ခရစ်တော်ရပြီးတော့မတောက်စားပဲနဲ့ကောင်းစွာအသက်ရှင်လာတယ်ခရစ်တော်မရခင်တော့ကစီနေတယ်ခရစ်တော်ရပြီးတဲ့အခါမှာပူပြီးတော့စွန့်ကျဲလာနိုင်တယ်ခရစ်တော်မရခင်တော့တင်ဆင်းရတယ်ခရစ်တော်ရပြီးတဲ့အချိန်မှာတင်ဟာချမ်းသာလာတယ်ခရစ်တော်မရခင်တော့တင်ဟာသူ့တစ်ပါးအပေါ်မှာစေတနာတိတ်မရှိပေမဲ့ခရစ်တော်ရပြီးတဲ့အခါမှာပူပြီးတော့စေတနာထားလာနိုင်တယ်မိတ်ဆွေအားပေးခြင်းအဲ့ဒါတင်ရဲ့တူပွားခြင်းပါမိတ်ဆွေမှန်သောတူပွားခြင်းမှာတင်တူပွားဖို့ဘုရားသခင်လိုရှိတယ်ကျွန်တော်အမှုတော်ဆဆောင်တဲ့ခါမှာတလမှာအိမ်လေးအိမ်သူများဘေးအိမ်အဖီလေးကိုတလကို3,500ကျတဲ့အိမ်လေးတော့ကျွန်တော်မငားနိုင်ခဲ့ကျွန်တော်အမှုတော်ဆဆောင်တော့ကျွန်တော်ရအမှုတော်ဆောင်လစာက3,800ရတယ်အိမ်ငားကက3,500ကျတယ်ကျွန်တော်ပူတဲ့300လေးနဲ့တလလုံးလုံးအသက်ရှင်ရတယ်ဒီနေ့ကျွန်တော်အားပေးခြင်းနဲ့မိတ်ဆွေကျွန်တော်တို့မှာမပြည့်စုံဘူးဒါပေမဲ့တူပွားစေတဲ့ဘုရားသခင်ရှိတဲ့အတွက်တင်ဘာမှစိုးရိမ်စရာမရှိဘူး။အဲဒီ3,800နဲ့အမှုတော်ကိုဆောင်ခဲ့တာယနေ့နှစ်ပေါင်း20ကျော်ကြာတဲ့အထိဘုရားသခင်ကတနေ့ပြီးတနေ့တူပွားလာတာ။ကျွန်တော်ပထမဆုံးဧဝံဂေလိစာဝင်ကားတဲ့ခါမှာဖဏတ်အကောင်းကောင်းမရှိခဲ့ဘူး။ဖဏတ်တော်ပြက်လို့တိတ်နဲ့ကက်ခဲ့ရတယ်။သွားလာတဲ့အိမ်ကြီးပဆိုးတွေပဆိုးတွေဆိုလို့ရှိရင်တော့အကောင်းကောင်းမရှိဘူးကိုကျွန်တော်လက်နဲ့ချုပ်ခဲ့ရတယ်ဆိုင်မာတော်မှာမချုပ်နိုင်တဲ့အခြေအနေမှာကျွန်တော်ကြုံတွေ့ခဲ့ရတယ်လိုင်းကားမစီးနိုင်လို့ဖော့ကန်ကနေပြီးတော့ဂျိုကုန်းထီကိုကျွန်တော်လမ်းလျှောက်ပြီးတော့ကျန်းစာကြောင်းလာတက်ခဲ့ရတယ်မရှိခြင်းနဲ့ကျွန်တော်စားခဲ့တယ်ဒါပေမဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်ကတိုးပွားစေတော်ဘုရားသခင်ဖြစ်တယ်အရင်တော့ကျွန်တော်လမ်းလျှောက်ပြီးအေဝံဂေလိသွားတယ်နောက်ပိုင်းမှာတော့ဘုရားသခင်က9နှစ်ကြာတဲ့ခါမှာစပိန်လေးဝယ်နိုင်တယ်စပိန်လေးဝင်နိုင်တော့အတင်းသူတင်းသားတယောက်ဆုံးတော့အဲ့တကြိုစရာမရှိတော့ဇေယိဇက်ကမရှိတော့သူရအာတုပဇေယိမရှိတဲ့အခါမှာကျွန်တော်အဲ့စပိန်ကိုရောင်းပြီးတော့အာတုပဇေယိကျွန်တော်လုပ်ခဲ့နောက်မကြဘူးအဲ့စပိန်တစည်းပြန်ဝယ်လာတယ်အဲ့စပိန်လေးနဲ့ကျွန်တော်သွားလာတယ်နောက်အန်ဟောစရာကောင်းတယ်နောက်ကျွန်တော်စိုက်ကားတွေကိုဝယ်နိုင်လာတယ်အဲ့စိုက်ဘက်စပိန်ကနေဘေးမှာအတွဲတစ်ခုထပ်ပါလာတယ်စိုက်ကားဖြစ်လာတယ်စိုက်ကား၅စီးထိပိုင်ဆိုင်မှုရှိလာအဲ့နောက်မကြဘူးကျွန်တော်ကားလေးအဆုပ်လေးတစ်စီးကိုကျွန်တော်ပိုင်ဆိုင်ခွင့်ရတယ်။နောက်မကြဘူးတစ်စီးပိုင်ဆိုင်ခွင့်ရတယ်။အရင်တော့သူများအိမ်ကိုငားပြီးဝှေ့ပြူခဲ့တယ်။အခုတော့ဖခင်ကြောင့်မြေနေရာဝယ်လာနိုင်တယ်။မိတ်ဆွေတင့်ကိုတိုးပွားစေတဲ့ဖခင်တခင်ဖြစ်တယ်။အရင်တော့သူများပေါ်မှာအရန်စိတ်ဆိုးတတ်တယ်။ကျွန်တော်ကဝေဖန်ရင်မခံနိုင်ဘူး။နော်ငါတလောက်အမှုတော်ကောင်းကောင်းဆောင်နေတာပဲငါဘာဖြစ်လို့မလုပ်နိုင်တာလဲ။ဝေဖန်တာကိုကျွန်တော်မခံနိုင်ဘူး။ဒါပေမဲ့အခုနောက်ပိုင်းတော့တဖြည်းဖြည်းဝေဖန်မှုကိုခံနိုင်လာတယ်။တိုးပွားခြင်းဆိုတာတဖြည်းဖြည်းနဲ့ဖြစ်လာတယ်။ရုပ်ပိုင်းဆိုင်ရာတိုးပွားခြင်းရှိတယ်။စိတ်ပိုင်းဆိုင်ရာတိုးပွားခြင်းရှိတယ်။ဝိညာဉ်ရေးရာပိုင်းဆိုင်ရာတိုးပွားခြင်းရှိတယ်။ဒီနေ့မိတ်ဆွေဘုရားသခင်ကသင်ရဲ့နေထိုင်မှုပုံစံကိုတိုးပွားအောင်လုပ်ပေးဖို့အတွက်ဘုရားသခင်သင်မှာအကြံစီရှိပါတယ်မိတ်ဆွေ။ခရစ်တော်ကိုယာတော့အတ္တတာနဲ့ခရစ်တော်ကိုပိုင်ဆိုင်ပြီးတော့နှစ်ပေါင်းကြာလာတဲ့အတ္တတာမှာ
သင်ရဲ့ဒူဘွားချင်းကိုဖရာသခင်ရှိမှမြင်ဖို့ဖရာသခင်အလိုရှိတယ်။သင်ပတ်ဝန်းကျင်ကလည်းမြင်ဖို့ဖရာသခင်အလိုရှိတယ်။သူဘာဖြစ်လို့သင်ကိုဒူဘွားစေချင်တာလဲ။သင်ကိုဒူဘွားအောင်ဘာလို့လုပ်ပေးလိုက်တာလဲဆိုလို့ရှင်သူ့ရဲ့ဘုံတော်ဟာသင်အတ္တမှာထင်ရှားစေချင်လို့ပဲ။ဖရာသခင်ဘုံတော်သင်မှာရှိပါတယ်။သင်ကိုရွေးချယ်ကြတဲ့ကောသင်ကိုကယ်တင်ကြတဲ့ကောသင်ကိုဒူဘွားစေချင်လို့ကြီးထွားစေချင်လို့ဘုရားသခင်လှုပ်ဆောင်ပေးတာဖြစ်တယ်။ကိုလိုသဲမျိုးကလူတွေအတွက်ပေါလုမှားလိုက်တဲ့စကားရှိတယ်။သင်တို့ဒီအသီးသီးချင်းနဲ့ဒူဘွားချင်းရှိမိအကြောင်းလို့ပြောတာလား။မိတ်ဆွေသင်အတ္တတားလေးဒီချင်းနဲ့ဒူဘွားချင်းနှစ်ခုလုံးကိုဘုရားသခင်အလုပ်လုပ်ပေးနေတယ်ဆိုတာကိုပြောချင်တယ်။ဒီဖို့အတွက်ဆိုလို့ရှိရင်သင်ဟာနေရာမှန်မှာရှိဖို့လိုတယ်။ဒူဘွားဖို့ဆိုလို့ရှိရင်တော့တင်နိုင်ကိုးစားခြင်းရှိဖို့လိုတယ်ကိုးစားတဲ့သူမှာဒီအတီးတီးခြင်းနဲ့တိုးပွားခြင်းဆိုတာများစွာကျေပြန့်လာတယ်ဆိုတော့ကိုတင်မြင်နိုင်ပါစေလို့အားပေးခြင်းနဲ့ဘုရားရှင်ကောင်းကြီးပေးပါစေ။